นันทะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะตัตถวะมยาสิกังทาฤเสธาญิจุลัพพะมุมะภิชฌาวาสิปะฏิมะมิอะฉันเตมุทังลามุมะภิชฌาวาสิจินนังเอญิสิยะสิโลญิบาลุมุเอเสมุมะภิชฌาวาสิเนียนในพิยากรวิเกเอวามีเตตุสุตุเนกเกเกตุอิมัตตะตุตัตตะอัฏฐปฏิโกเนกเกปอบะอัฏฐฐาระวัจจบอกาပြောခဲ့တယ်မနေ့ကเนกเกปา4မျိုးตุตันเนกเกปา4မျိုးอเดสาติยาทุฏฐานิเขปาปริสาติยาทุฏฐานิเขปาภุสาวติกาทุฏฐานิเขปาอัฏฐุปฏิกาทุฏฐานิเขปาทุฏฐานิเขปา4မျိုးရှိတဲ့နဂါတိပြမဇ္ဇလာတုတ်ကြတာอัฏฐุปฏิกาทุฏฐานิเขปาကြောင့်ဘုရားဟောတော်မူတယ်တဲ့ဒီမှာလို့ကျင်တာကอัฏฐุปฏิกาทุฏฐานิเขปาเอวังอิมินายะถาวตานีนาอิโตอจินเยสวกะปิตานิภิญนิกิบาลิมิยะตะยุอธิเบเรโกอกုံลงชื่อตรงกาเจต้วนปะแกปิอะริปะแกปิเรนี้โกสินเลี่ยวปิต้องตะจีไล่มั้ยซอยิงยมสารทุกข์โหรมุรากาอัฏฐุปฏิกาจังสระท่านชาบาเรเดดาโกต้องตะปะเอวังอิมินายะถาวตานีนาอิโตจินจินสวกะปิตานิภิญสุตุตุ4บากုံตาเอเตตุนิกขะเปตุอีนิกขะปาโตတွင်อิมัตตะตุฏฐัตตะอีภัมมะสาละตุกุอัฏฐุปฏิโกอาจังอัฏฐุปะอีอาจังวุฒุอีဖြစ်ပေါ်လာခြင်းစီတော်นิกขะปောนิกขะปะတိอัฏฐปฏิโกกะตောหุเยนะเปโดจังนิกขะปอ၌ดุลยาริกรณวิเตตนานิกขะปอกะดุลยาริกรณวิเตตยะยมสาระตุกุเมสสาภยากะอัฏฐปฏิกะจังท้าတော်มุเกเรเตอะระจังดีมาอลุศีเรนิกขะปอกะอัฏฐปฏิกะนิกขะปานิกขะปา4မျိုးရှိတဲ့နကอัฏฐปฏิกะนิกขะปาโกตาอลุศีเดลุပြောလိုက်တဲ့ဖြင့်โสรกะဖို့ထုဆန်းနေတယ်ယုတ်ဒီမရှိပဲပြောမိတယ်ဆိုရင်โสรกะဘကအကောင်းပါမှာ
ယောတိမရှိပဲပြောတာမဟုတ်ဘူးအကြောင်းအထုပ္ပအကြောင်းမြတ်စွာဘုရားကယမဇာလတုတ်ကိုဟောတော်မူခဲ့တာကိုထောက်ပြီးနိခေပလေးမျိုးတို့တွင်ဒီနေရာမှာအထုပ္ပတိကနိခေပကိုလူရှိပါတယ်လို့ဖွင့်ဆိုခဲ့ရတာပါတဲ့အဲ့ဒီအကြောင်းအရာများကိုပြလို့တဲ့အတွက်အထုပ္ပတိယာဟိဣဒံဘဂဝတာနိခေတံခဝေဝကြကိုမိတ်နေဝကြအပြင် ဟေသစ္စာမံဤအထုပ္ပတိယအကြောင်းဝတ္ထုဤဖြစ်ပေါ်လာခြင်းကြောင့်ဝါဖြစ်ပေါ်လာသောအကြောင်းဝတ္ထုကြောင့်ဣဒံသုတ်တံဤမြတ်စွာဘုရားသည်နိခေတံဓာတော်မူအပ်ပြီးဝါဟောတော်မူအပ်ပြီးအကြောင်းအထုပ္ပကြောင့်မြတ်စွာဘုရားကမြတ်စွာဘုရားသူကိုဟောတော်မူခဲ့တယ်။ ဟောရမူကြတဲ့အတွက်နိခေပ၄မျိုးတို့တွင်ဒီနေရာမှာအထုပ္ပတိကနိခေပကိုအလိုရှိတယ်လို့ကာကြည်ဝါကြမှာဖွင့်ဆိုခဲ့ရတယ်။တန်လီကရဏဝါကြသူကိုအဘောကယုတ်တာအယုတ်တာဘောကစသည်တက်ပါမေယံတန်လီကရဏတုံ့ဆန်တိုင်းသွားဖို့အရှင်သာကရဆရာဆရာသည်ကာကြည်ဝါကြဖြင့်နိခေပ၄မျိုးတို့တွင်ဧဝမေတေသူသုတုနိခေပေသူ အထုပ္ပတိကနိခေပကိုဤနအလိုရှိအဟိဟုဖွင့်ဆိုတော်မူဤဖြောင့်သုံးလိုက်တော်နိခေပတိအတ္တေသတယပရိသတယပုစ္ဆဝတိကအထုပ္ပတိကဟုလေးမျိုးရှိသည်မဟုတ်ပါလောလေးမျိုးရှိရင်အတ္တေသတယလည်းဖြစ်သင့်တာပဲပရိသတယလည်းဖြစ်သင့်တာပဲဩဇာဝတိကလည်းဖြစ်သင့်တာပဲ အထုပ္ပတိကလည်းဖြစ်တင်တာပဲဆောရကကရင်သောဖြစ်ပါလေရာအထုပ္ပတိကနိခေပဘုဒ္ဓအလိုရှိအဟိဟုထူဆန်းစွာဖွင့်ဆိုသောဆရာစကားသည်အဘယ်သို့လျင်သင့်ရာပါအနိအဘောကယုတ်တာအဘောရှိအယုတ်တာနာ ဣတောအဘောကယုတ်သောရဏာနိဖြင့်သောရဏဘွယ်ရှိ၍ထိုသောရဏကိုသောရဏရမူလသောထာဂရဆရာသည်ခဝေဝကြကိုမိန့်တည်းအတိဗေကခဝေဝကြဖြင့်ဤပြမ္မာဇလတုတ်ကိုအကြောင်းဝတ္ထုဤဖြစ်ပေါ်လာခြင်းကြောင့်ဝါဖြစ်ပေါ်လာသောအကြောင်းဝတ္ထုကြောင့်မြတ်စွာဘုရားထားတော်မူအပ်သည်ဖြစ်ရခာ နေခေပလေးမျိုးတို့တွင်ဤ၌အထုပ္ပတိကနေခေပဘုဒ္ဓအလိုရှိအဟိဟုထူဆန်းစွာဖွင့်ဆိုသောငါစကားသိဤဟုလိုရှင်တဂရဆရာဆရာသည်ကာကြည်ဝါကြဖြင့်နေခေပလေးမျိုးတို့တွင်ဤ၌အထုပ္ပတိကနေခေပဘုဒ္ဓအလိုရှိအဟိဟုဖွင့်ဆိုတော်မူ၏ နေခေပတိအတ္တေသတယပရိသတယပုသဝတိကအထုပ္ပတိကဟုလေးမျိုးရှိသည်မဟုတ်ပါလောရင်သောဖြစ်ပါလျက်ဤ၌အထုပ္ပတိကနေခေပဘုဒ္ဓအလိုရှိအဟိဟုထူဆန်းစွာဖွင့်ဆိုသောဆရာစကားသည်အဘယ်သို့လျင်သင့်ရာပါအနိဤသို့ အဘောကယုတ်သောရဏာနိဖြင့်သောရဏဝေရှိ၍ထိုသောရဏကိုသောရဏတော်မူလသောထာဂရဆရာသည်ခါဝေဝကြကိုမိန့်တည်းတိတေပြန်တော့ပေါ့အကြောင်းအထုပ္ပရှိလို့ဇမဇလာတုတ်ကိုအကြောင်းအထုပ္ပအာလီယောစွာဖေယထားတော်မူခဲ့တယ်အထုပ္ပတိယာဟိဣဒံဘဂဝတာနိခိတ္တ အကြောင်းအထုပ္ပရှိလို့ဒီလောက်ပဲသိရပါအကြောင်းအထုပ္ပလဲဆိုတာမပေါ်လွင်ထင်ရှားသေးဘူးဖြစ်ပေါ်လာတဲ့အကြောင်းအထုပ္ပကိုအမေဖြစ်ပြုပြီးပေါ်လွင်ထင်ရှားအောင်ပြလို့တဲ့အတွက်ကတရာယအထုပ္ပတိယဝဏဝနေဆိုတဲ့ကာငယ်ဝါကြကိုမိန်နေကတရာယအဘယ်မြည်သောအထုပ္ပတိယအကြောင်းဝတ္ထု၏ဖြစ်ပေါ်လာခြင်းကြောင့် ဝါဖြစ်ပေါ်လာသောအကြောင်းဝတ္ထုကြောင့်လက်ခဲ့ဣဒံသုတ်တံဤပြမ္မာဇလတုတ်ကိုဘဂဝတ္တာမြတ်စွာဘုရားသည်နေခိတံထားတော်မူအပ်သည်ဝါဟောတော်မူအပ်သည်ဣတိယံဤသည်ကပௌစာအမေဒီပဲအကြောင်းအထုပ္ပကြောင့်ဖယပြမ္မာဇလတုတ်ကိုဟောတာခဲ့ရတာလေ
ကောင်းငယ်ဝကြကိုမေတ္တရီတိဗေကကောင်းငယ်ဝကြဖြင့်ရတနာသုံးပါးကိုချီးမွမ်းခြင်းဟူသောအကြောင်းအထုပ္ပတ်ဤဖြစ်ပေါ်လာခြင်းကြောင့်သာဤပြမစလာတုတ်ကိုမြတ်စွာဘုရားထားတော်မူအပ်ဤဝါဟောတော်မူအပ်ဤကုလဝါဟောတော်မူအပ်ဤကုလရှင်းနေတာပဲအထုပ္ပတ္တိတယုတ်ပေါ်လွင်လာတယ်ဟောနာနဲ့အဝနာတဲ့ချီးမွမ်းခြင်းနဲ့ကဲရဲ့ခြင်းတာမဝတ္တိယ။
Adabadi tiyo pola vime tama vedi yara. Paduka chimwa nale, paduka keye rale sarari. Kange wajama, trene shasha pavila. Mabahu, mabadire adva, keye re pogo. Chimwa ne pogo miyago, kwejya pi. Pialo re adva, kaji wajago, maine asri yo. Hey, radana diyata awana, abadi. Andewati ona hi waitare dami chaywe sawa mabale waitare tbo polwe ni bare chima ona ni lu tamanya byo thara chima mu ne kaya mu na myo be bdu ga chima na le bdu go chima na le bdu ga kaya ra le bdu go kaya ra le da re ma polwe de u chima ne pogo ga andewati chima khan ya re pogo ga Radhanadiyata Kayara Bhagoga Asriyo Kaya Khayara Bhagoga Radhanadiyata Napalong Bolin He Vedare Dami Chavesa Asriyo Sayap Yeta Tobiya Bravai Radhanadiyata Radhanadoma Bangi Awana Jesu me go abadi yosu ji andewadi ane ne tabi phyata phyamara lulendi namatha bong pi ra like radana diyata yarana thoma yi wanan jesu go wa gong go abadi yosu ji sia ga yarana thoma ye apit de yo de To be with them, you are not doing that. You're not doing my conjecture. You may be on it. When I go, you're so that Bogone, I will not go, you're so that Bogu, Bolin Ale. We are the Baga, you're so Kayare Bogurile, Bolin Ale, you're not doing bad. And I am to go and look at the debas and wait at the Bog Bolin on Debo. Ito kange wajab shi chima jen gaya jen uta ajang atopa ipshi bola chen jya Ipyama salata kumya swabhya thara mua I vahara mua I hu Kwen sora mubi yue Sayane dakwa chibi poma ribe bizona nale lera Yaku kanai chima da bako gola gaun Kaya da bhagu gula gaung Vira Chima khanya kaya khanya da bhagu gula gaung Kwa chan se phya yue chya chya yue phya jenga Kaji vajya go maitari Ito kange vajya phyen Chima jen kaya jen hu da ajang atho pa I phya bala jen jang Ibyama salata go miya swafiya Tata mua I vahara mua I hu Pwensura mubi yue yaku kanai Chimanta bhagu gula gaung Onaka salata po Pshiva maja tuva beyang Nau yang Kayata bhagu gula gaung Awana Kange vajya sendain dua Kaji vajya sendain suena Pyam nyala Tuva bhani kora Pesa adhani nibhyava mabali. Sena yue yathakama. Ni yagasa yue. Pesa adhati. Ona one male. Ona ne awana. Ona ne vzune nida. Ona ne vzune sasamara. Ante vati. Ona. Awana ne vzune sasamara. Asriyo ratanadiyata awana. Avati ne sasa. O yathakama niya vintua meswin parutam. Adewati Radhana Diyata Vona Abadi Asriyo Avona Dilutva Mamala Aragopan Niro Yathakama Ni Senda Yudha Vona Go Shivajama Ayen Sothare Dwa Vona Go Ayen Chere Arago Yathakama Ni Timajara Vona Go Shivajama Ayen Sothare Medge Je Chela De Khaja Buduka Sache Avona Ga Sache Ra Aniga sabi jure adratuko Pesa tadi ni lukhore Belu wai bhyo bhyo Adewe gara da chama bave Yaku khanai Chimanta bhagu gula gaun Kaya dhamma gula gaun
ชิมังคันยาเกยขันยาตะปุพพะโกละกังพะจังสิกขะยวยอเจฉะยวยปะจิงนาคาจีวะจะโกไมตรีปิยังคาจีวะจะเสียกะยรณะ3มายะเจตสุมะโกเปียวเดตะบิเพตะปุพพะกะระยรณะ3มายะกงเจตสุริโกเปียวเดเสียเนสัจจะปะอะระจังอุสุ วิเวสนิกวาระสังเวทนาเดนทานาเจตนาอารภิเจตนาเจตนาတော့ကိုอารภิအားထုတ်တော်မူပြီတဲ့ဘယ်เจตนาကိုအားထုတ်တာလဲမာမဝါဘိကဝေပရိအဝနံဘာတိယုံမာမဝါဘိကဝေပရိအဝနံဘာတိယုံဆိုတဲ့ เจตนาတော့ကိုအားထုတ်တယ်ဘုသူကအားထုတ်တာလဲဆိုတော့เจตนาကုသလောဘဂဝါเจตนาတော့၌လေမှာကျွမ်းကျင်သောမြတ်စွာဘုရားကအားထုတ်တယ်ရှေးကပါခန္ဓာကတ္တဝါကရိယာဝိတေသနာပောဘကလကရိယာဝိတေသနာရှေးရကမှာကရိယာဝိတေယံခာဟိတသိခရွေပြသွား တသိတဝါသဘောမျိုးပါပဲအတ္တိအိမံဝနာဝနာအထုပ္ပတိံကတ္တဝါအတ္တိဤတော့လည်းအိမံဝနာဝနာအထုပ္ပတိံအကြောင်းဝတ္ထုဖြစ်ပေါ်လာခြင်းဟူသောအိမံဝနာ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 ဤချီးမွမ်းခြင်းဤကဲ့ရဲ့ခြင်းကိုကတ္တဝါယူမည်၍ เจตนากุตละเจตนาတော့၌လေမှာကျွမ်းကျင်တော်မူသောဘဂဝါမြတ်စွာဘုရားသည်မာမဝါဘိကွေပရိအဝနံဘာတိယုံတိမာမဝါဘိကွေပရိအဝနံဘာတိယုံဟူ၍ဣတိတရာအာရယထပြောအောင်ဒီလောက်နဲ့တင်ဆုံးသေးဦးမလားမဆုံးသေးပေမဲ့ဆုံးတယ်လို့လောက်ထားတာဣတိအာရယထကျမ်း၌ပြဝင်ကမှတ်တေရှာနိဒသနလကောင်းကျန်တုံရှောင်း ပေါင်းစိတ်ဥပ္ပစာမမဝါဘေကွေပရိအဝနံဘာတိယုံတိမမဝါဘေကွေပရိအဝနံဘာတိယုံဟူ၍เจตนาเจตนาတော့ကိုအာရဘိအာထုတ်တော်မူပြီဒါဆိုရင်သူကနိဒသနထားလို့ခေါ်တယ်မမဝါဘေကွေပရိအဝနံဘာတိယုံဆိုတဲ့ပါဠိတော်ကိုမှတ်သားထားတာနောက်ကျန်တာက ธรรมตวะอาวนัมปาติยงตังกตวะอาวนัมปาติยงဒါတွေကိုလည်းနောက်ကအာရိဝန္တဖြစ်ဆွဲယူရမှာမို့လားဆွဲယူရမှာဖြစ်ပေမဲ့အာရိဝန္တမရှိတယ်လို့ဒုံးတိရေးထားတဲ့အတွက်ဒီဣတိတရာကိုဥပါလက္ခဏနိဒသနာဣတိလို့ခေါ်တယ်အဲ့ဒီဣတိတရာကိုအာရယတာကြံပြီးပေးလို့လည်းရတယ်မာမဝါဘေကွေပရိအာဝနံပါတိယုံတိ မမဝါဘေကွေပရိအဝနံဘာတိယုံသာရှိတော်ဒါဆိုရင်နောက်ကလိုချင်တာတွေအကုန်လုံးဆွဲလို့ရသွားတယ်အဲ့ဒါကဣတိတရာအာရယထခုနကဟူ၍လို့ဂရုံဒုံတိပေးလိုက်တာကနိဒသနထဣတိအာရယထကျမ်း၌ပြဝင်ကမှတ်သေးချတဲ့အာရယထကျမ်းနဲ့အခိုက်ဝင်ကထအကွေအကောက်လို့လည်းပြောလို့ရတယ် นิรัตนะละก้องจันตรงช่องปองไสឧបสานิรัตนะจันเนี่ยไข่ឧបสารัฐะหลุเนี่ยเปียวลุอย่าได้นามีบะนมโยอย่าตาเลมโยอย่าตาเลอริยทานเนี่ยวนกัฏฐะอดุดุเวนิรัตนะทานเนี่ยบ่าឧបสารัฐะอดุดุเวอิติอิตะละยังอัฏฐุปะเต အကြောင်းအတွေ့ဖြစ်ပေါ်လာခြင်းဟူသောအိမံဝနာဝနံဤချိန်မှန်ခြင်းကဲ့ရဲ့ခြင်းကိုကတ္တဝါပြည့်၍ဒေသနာကုသလဒေသနာတော်၌လေမှာကျွမ်းကျင်တော်မူသောဘဂဝါမြတ်စွာဘုရားသည်မမဝါဘေကွေပရိအဝနံဘာတိယုံတိမမဝါဘေကွေပရိအဝနံဘာတိယုံအစရှိသောအရိယတဝင်ကထာတနေ့ မမဝါဘေကွေပရိအဝနံဘာတိယုံတိမမဝါဘေကွေပရိအဝနံဘာတိယုံဟူ၍နိဒသနထဥပ္ပစာရထဒေသနာဒေသနာတော်ကိုအာရဘိအာထုတ်တော်မူပြီတဲ့
Ari Dedana Aravi Goji Vida, the Lutandi Waja. She got Idi the Raleji, be adopted in Gadawa Lau Tavio and not, and Nikon the Bom Yu Pong. Togo Paranutandi Tabjava, so Agaraga Kaipo, Yaku Kanai, Mama Wa Bekwe, Pare Awanam Badiyo. Zashita, Balito e Nutande Tambanda, the Wodaya Tato go, Vyajima, Mawaja go, Maindri. Na Nutande Tambanda, the Wodaya Tago, Vyavira Nama Agara Botama Bade, Balito Maya, says it, Wayo Tago, Jebi, Vyalo, Dratta. Mamma di Tami was na, Mamma di Ato, Wadato. We governato pare di padi virota da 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 di ye aona wadan di de tu sasiti go mene ritega da da mamandi tami wasana ari lago limba tabaga bosa chanda vyava say shinda grasaya patuta yaswa phaya yare pira Siananda Yame, but Mama Wabeque, Bri Aona Badion, so there's a lago here. Horago. Siendagadazi Yamias of Yadi, Balido, Night Mama Wabeque, Bri Aona Badio, Saji does go, main domu e yen night. Mama di Tudia, we back, so she don't boat, she by the law, Pedogia. The warm mammies are no one near your very. A bear we read the end up boat, so she thought. A bear we read the end up, so she thought boat, she by the knee. Tommy was a man shall not. She and I, mamma, the duty, we read the end up, so she thought boat, she by the law. A bear we read the end up, so she thought boat, she by the knee either. Limba the Baga Bosan, even me, where she read to me, go to Jadam Luda, Tagara Mamma, the dummy was now without Waja who made the Limba dead. Now, Mamma, the Ata, Duga, Pada, Pendata, Jebia, Waitada. What the dog we got Banata, Duga, Tessanide. Mama Wama Bare Wadraya and Nago Biare Bakandra. Now Bredi Badi Wiroda Dada Bradraga Sanjimba Neho Bra Yagomezoye Sanjimba Dadana Ragomachi Nure Bogom Yago God Togule Lemba Dabogabosa Delu Ya. Oh, Agasa, like Katan Kuya, a ball, Chile. Ewan, Judy, and Nani, and Adino, Daddy, Dava, Daddy, and Nani, and I was another than Lakana. Mate be Adamata than Daddy, and Dog, be new, don't me, Bretandi, Adi Maha, Nagaba, Tata, Bretandi, Yetan, Kedin, see, Amavata, the Baba, the Bogo, Yago, you, the Braya, Tinia Majara, Bayura, Sanjay, Ba. ปกุญญาสัญญปะปิสณีกะปกุญญาโกอยู่เเละอะไรจังปะระอะยะอัมมะมะทะตะบะวะตะปกุญญาโกอะยะกะอยู่อัปปะตะโลโนอะวะโลนาหุบะสามิณนา 58 Mama Wabeku, Bari, Wana, Badi, Undi, Adi, Maha, Nagaba, Tata, Bari, Di, Ye, Gesi, Padana, Dewa, Menota, Ho, Timajara, Chinure, Nalu, Rego, Jure, Humajara, Sanjin, Babshede, Tadawa, Rego, Jure, Tego, Jibirale, Avalolo, Yare, Dagara, Bobi, Kandarabo, Longwa, Go, Sanjin, Bali. Sindagara Sayam Yaswabhyadi Balito Naik Mama Wabekawe Bari Awana Badiyo Asayi Dasgago Maindhamu'i
อิบาลิโรนัยปะระอะยาเยกะสิปะตานะเทวมนุษย์ตาอะโลสงกงตอยะระนาตองมานัยจีญโญกงตอนัลลุโรโกอะยากะอยู่อัปปาตะโลอะเวตุโรโกอะยากะอยู่อัปปาตะนิอีโตลิมปะตะภะกะพุทธานิเพ็งเมเวสิเวโทเมโกเจจะโรมุโลตอทากะราสะยาติปะเรติ ปฏิวิรุฏฐาตัตตาวุตวะจะโกเมตติอะเดเวกะปฏิวิรุฏฐาตัตตาวุตตะวนนะปัพพิญมะมะวะเบกขเวปะริอะวะนะบาติยุไนปะระอะยาอะโลสงตอยะระนาตองมะนะจีญโญตะนัพพะมาโตนัลลุโรโกอะยากะมะอยู่ยาทาธนาโรอิสัจจะปัพพิตตอตัตตะวะโตโกยากะอยู่ยามี ဟုတ်လို့ဒါလေးတွေလည်းကောင်းတာပဲကဲဇာကိုရှင်းအောင်ဆက်ဆက်ပြီးကြည့်လိုက်တော့အဖြစ်မှထွက်လာတာပါအဲ့ဒါကြောင့်နေ့တည့်လှင်နဲ့မြင်တယ်လောက်ကလေးတွေကိုညံပြန်ပြီးတော့ကြည့်ပြီးအောင်ရနံပါတ်3နောက်နံပါတ်4နံပါတ်4ကာကြီးခါဝေနမကြာတော့ကိုဖြစ်တဲ့တယ်လို့ကြံစားရွေးအဘောဂါတိစတုကထုတ်ပါဆိုရ ဒီမှာတော့မမြင်ရလို့ပါမြင်ရရင်တော့အထုတ်တာတော့အထုတ်ဒေတာထုံးစံတိုင်းလွယ်လွယ်လေးထုတ်ရမှာမမြင်ရပေမဲ့ဟိုပေါ်လွင်ထင်ရှားတဲ့သဘောလေးတော့ပြပါတယ်။ဣမတသုဒ္ဒတအထုပတိကနိခေပောပြမဇလာတုကအထုပတိကကြောင့်ဖျားထားတယ်။အဲ့ဒါကိုရှင်းကားနေပြီးဧဝမေတေတုသုဒ္ဓုနိခေပေတုတဲ့။ဟောနိခေပကလေးမျိုးရှိတယ်ဆိုတာလေးမှန်းစားပြီး တင်နိုင်တယ်အဲ့ဒါကိုကြည့်ပြီးတော့နာနုသတ်နာနုနိခေပါစတ္တာရောဟွန်တိဒီလိုလေးလုပ်လိုက်ပါနိခေပါသုဒ္ဓနိခေပါတို့သည်စတ္တာရောလေးပါးတို့သည်ဟွန်တိနာနုဖြစ်ကုန်သည်မဟုတ်ပါလောအထာဂတမ ခွဲတောင်လို့လရတယ်။ဣမတသုဒ္ဒတအထုပတိကောနိခေပောခွဲလို့ရတယ်။ဘုနာကတော့ဒီနိဒ္ဒရဏကိုဟိုအဘောဂါဒီစရုကစရုကဘောဂအဖြစ်ဆွဲထုတ်လိုက်တာပါ။တကယ်တော့သူကတယောက်ထုတ်ပြီးယူယူထုံးစံရှိတာဒီဘက်မှာသတ္တရောဟိသုဒ္ဒနိခေပောအတ္တေသာတယောပရိသာတယောပௌစာဝတိကော အထုပတိကောတိအဲ့ဒါအဲ့ဒီလိုပြည့်ပြည့်စုံစုံယူယူထုံးစံရှိတာပါအဲ့ဒီလိုပြည့်ပြည့်စုံစုံမယူဘဲနဲ့ဒီဧဝမေတ္တုသုဒ္ဓုနိခေပေတုကိုသောရကဘောကဣမတသုဒ္ဒတအထုပတိကောနိခေပောကိုသောရဏနဲ့ပရိဟာရာအကြောင်းပြတော်လေးကရဏဝကြကိုပရိဟာရာဘောကအဖြစ်လုပ်လိုက်လေးရတယ်ကဲဒီတိုင်းလေးရင်လုပ်ကြည့်လိုက်ပေါ့ ဧဝမေတ္တုသုဒ္ဓုနိခေပေတုကိုကြည့်ပြီးတော့နိခေပါလေးမျိုးရှိတဲ့အကြောင်းသိနိုင်တယ်သိနိုင်တဲ့အတွက်အဲ့ဒါလေးကိုသောတကအဘောဖြစ်နာနုနဲ့ပြောင်းပြီးရေနာနုနိခေပါသတ္တရောဟောတိနိခေပါလေးမျိုးရှိသည်မဟုတ်ပါလောအထာကတမအိမတသောတတအထုပတိကောနိခေပောတိဟုတ်တံဣပြမဇလာတုကိုအထုပတိကကြောင့်ဖျားထားတော်မူရတယ်လို့ဖျား ပါကြောင့်ဖွင့်ဆိုရတာလေနာနုအထုပတိယာအိဒံဘဂဝတာနိခိတံဣပြမဇလာတုကိုချီးမွမ်းခြင်းကဲ့ရခြင်းဆိုတဲ့အကြောင်းအထုပတ်ဖြစ်ပေါ်လာတဲ့အတွက်ဖျားထားတော်မူခဲ့တယ်ထားတော်မူခဲ့တဲ့အတွက်တသမအိမတသုဒ္ဒတအထုပတိကောနိခေပောတိဟုတ်တံအထုပတိကနိခေပါတာဖြစ်သင်ပါတယ်လို့ဆိုခဲ့ရတယ်ဒါတော့ရှင်းတာပေါ့ နာနုနိခေပေသူကနေဘယ်လိုဖြစ်လဲနိခေပါသတုသူကနေစတ္တာရောနာနုနိခေပါစတ္တာရောဟောတိအထာကတမအိမတသုဒ္ဒတအထုပတိကောနိခေပောတိဟုတ်တံဒါတော့ထည့်လိုက်တာပေါ့နာနုအထုပတိယာအိဒံဘဂဝတာနိခေတံတတမ ဣမတသုဒ္ဒတအထုပတိကောနိခေပောတိဟုတ်တံကဲအနပိလိုက်ကြဗျာနိခေပါသုဒ္ဒနိခေပါတို့သည်
Negeba, Dauda Negeba Dodi, Sadaro, Leva Dodi, Undinanu, Pigodi Mobalo, Ada, Dodo Vibalaya, Kadama, Abeja, Imada Dauda Da, Ibya mazala dogo, ado badigo, ajao du jambido, negebo, negebadi, odi, chi, idido, oda, odo muabadani, so abadani, oda, so abadani, Ado badiya ajao dui pibola jinja wa pibola do ajao duja ida ibya mazala dogo bagawada nyazwa bayadi negaida nandu tado muabidi Mahabala Dadama Toja Imada Dodada Ibyamazala Dogo Ado Badigo Ajao Dujam Yedo Negebo Negebadi Odi Ji Idi Ido Ode So adadi. Oh, down, so adadi. Adobadi ka, a jang to ipsipola jinsita, nekepo, nekepadi, wa, tada mujendi, idi ito. Oh, down, so adadi. Mayabo, a fiba maja. Didn't they come, Mari? Do she the danifidlo jansalo ya? Pise, nabado. Now, nabaleda. ทุจริตบ่ได้แท้ยีจ๋าล่ะบ่าฝ่าไล่ซ้ํามาปุจิโอจีเวพระมาตะคะเนกิปันนังกัฏฐานังเนกิปอเนกิบันนังกัฏฐานังเนกิปอเนกิบียะติกัฏฐียะติติวาเนกิปอเนกิบียะติ ดาวดันเอเดนาดีเนเกบอเอเดนาดีเนเกบอทวิจุตมยมตุเนเกปานังกัฏฐานังโสจินวาหอรังโมจินเนเกปอโสจินวาหอรังโมจินภาวตารณะนิเสสิตา Kibada di laga, kibada naji biasi di laga, bila tajin yosojin kriya taka di laga, wasna hedu lutwa. Say bang kwaya. Say the rapi chin ya jam shiata, tajin yosojin kriya taka di laga, wasna hedu. Now. Abound the Rajajin, jumps your tongue, Tajin, your sojin, Griya, the cut, Griya, the wasuniya. Neki pa, we just over there, Babriya, Bagavida, Katana, Sashita, Griya, the Ramyadi, wasuniyata. Our other an object that was not here too. Sodaka, Mayabu, Bido Griya Gule, Abound Griya, Say Griya, Namu Kwebi, Drena, the Kasha. Yala. Okay. So, yeah. Neki panna katana neki bahuda bonsanai. Neki panna katana neki bahuda bonsanai. Neki bahuda bobine panna daradi wasanami. Neki panna. Kadana Uda Vijo Vajadi Vajanadami Nijajida K
kibada naji bhiji dilaga asaidara bhiji ajam bhida taji soji kriyadaga dilaga vajanaya dumji ididara mabadaja vajanaya du sodaga maya abandara pijin yi ajang bhida tajin sojin kriyadi vajaniyami kadana asajida bariyadara miyadi vajaniyadami vajaniyadami bhavada kai kriyago kauta Tudana ke pa, awadarana jane kajara, tudada ne ke pa, tudana ke pa, tudada dugu ne ke pa, winiyara itanda nai tajin, waha winiyamya diang hojin, tudana ke pa, dugu winiyara itanda nai tajin, waha winiyamya diang hojin, hojin kriya. Naudam yujara kamata, wadaniga, Neki bi yadi kati yadi ho ai irida dama toja neke bo neke bami e ho ades ravaya do ya lara Konagara dogo ho jen dinijara ho ada do Kamatara na wijo sore kaitan jara tato dadra ne yadu shetwa Raja Todami wa neke bo Toda neke bo When you are at the night, when you are at the young, or at the door, the Lord is very young. Naked both of you never another adi was now. Mira was now he do drandisha, she doki bada, naji, yesi, the lagang, hojin, griya, tajin, griya, the gadi lagang was now he do. Ididra pare was now he do, so the car. When you are at the night, ta at the, when you are at the night, ho at the, doudradi, was niya, divasa in of Yamasa na doba. Reevalubio. Got a nagove, come at the low labor. Katidavar, got a nar. Katidavar, got a nar. Sasi the preedram yadi, neki vidavadam yadi. Nagi vidava asashi da priya dramyadi vasani yata na karana dharana Atopati ka neke po dimaja karana dharana Poka Edena I jang atopapshen Taudan dago neki piyadi katiyadi hoi iridadama chodo Ho ajang dago ho ajang shetata di jang Neke ba, neke ba, mi yi. Togu ho ajang sara di mabar. Ona ona. Chima jen, gaya jen hu da, ajang ato ba da. Na, ato ba di ka, say bang wijo. Ata ye, o ba di ye, I ka ye. Tong zen. Ataga, who shigana homo, Darwin will toss and do net, and net ho. Dig up winter. A di yadi, a walk is he yadi di at all. A di yadi, a walk is he yadi. Kamu dua. A one a pound of dua. Tira. A di yadi, a walk is he yadi. Tia irida tamato jam. Ato atami ee ti ato anet tabawa anet go biora sapien ti ate anet noga yosolo malo ti layare anamyo moho sethega ne mirago ti nere anamyo ariyadi awage siyadi ti a ee irida tamato jang ato atami ee ti ate anet Ari anet sara galen tu,
အကြောင်းအရာအဲ့ဒီအကြောင်းအရာကိုမှဒီမှာဝတ္ထုဆိုရင်သုံးထားတာလင်းနေတယ်တွေးပုံလေးရောတော့ကိုဟောတော်မူခြင်းဤအကြောင်းဝတ္ထုအမှန်ကတော့အထသရကအနယ်ဟောအဲ့ဒီအနယ်တရုပ်ဖော်လိုက်တဲ့အခါကျပါသွားတွေ့တော့ဆိုတော့ဟောနာနဲ့အဝနာသွားတွေ့တယ်အဲ့ဒီဝနာနဲ့အဝနာကမှအကြောင်းဝတ္ထုလို့သုံးထားတာအထတော်ပြည့်အောင်နာဥပတ္တိကျတာအကြောင်းဝတ္ထုဤဖြစ်ပေါ်လာခြင်းအနယ်ဤဖြစ်ပေါ်လာခြင်းဆိုတာဥပေသနာဥပတ္တိဥပေသနာဖြစ်ခြင်းဥပတ္တိဖြစ်ခြင်းဘဝသရဏနာဘုရားရှိခဘုံ ਨੇ ကမ္မထသတိတွဲမြေယံခယိုယိုသတိယံခကမ္မထသတိသူအရတင့်တလို့အနပြန်ဖြောင်းတလို့ယူရအပေါင်းကြတာအထတဥပတ္တိအထဥပတ္တိအထတသုတ်ကိုဟောရမူခြင်းဤအကြောင်းဝထုဤရှင်းနေပါတယ်အထတအနဲ့ဝါအကြောင်းဝတ္ထုဤဥပတ္တိဖြစ်ပေါ်လာခြင်းဒီအထုပ္ပတ္တိအနဲ့ဤဖြစ်ပေါ်လာခြင်းဝါအကြောင်းဝတ္ထုဤဖြစ်ပေါ်လာခြင်းတမထုံးစံအတိုင်းသွားပါအထုပ္ပတ္တိဟူသောဘောပြိနိဗ္ဗာန်သရာတိဝစနာအထသဥပတ္တိဥသောဝိဇ္ဇဝါကြသည်ဝစနထအထယအနဲ့ဤဝါအကြောင်းအထုဤဥပတ္တိဥသောနဘောယာဖြစ်ပေါ်လာခြင်းနှင့်ကုန်ကုနေဝိတေသနာဝိတေတယသတ္တံဘာဝစနဟေတုအထပုံနေဥပတ္တိပုပ္ပါဆွဲထေဆောင်ရတိယသောဣတိတရာတိဝစနဟေတုသောတကအကြောင်းအထုဤဖြစ်ပေါ်လာခြင်းဝါဖြစ်ပေါ်လာသောအကြောင်းဝတ္ထုသည်ဝစနိယထဆင်တူနဲ့သွားလိုက်ပေါ့အထုပ္ပတ္တိအစရှိသောပရိယတရာများသည်ဝစနိယထမိနာဣကပစ္စည်းဣကပစ္စည်းကြတော့ပါအတ္တိကြံတဏ္ဍတိတဣကဤအထုပ္ပတ္တိဧတတအထိတိအထုပ္ပတ္တိကောဧတတအယမိခေပကိုဆွဲဧတသဤလက်ခေပအာတုတ်ကိုဟောတော်မူခြင်းဧတသဤလက်ခေပအာအထုပ္ပတ္တိအနဲ့ဤဖြစ်ပေါ်လာခြင်းသည်ဝါအကြောင်းအတွေ့ဖြစ်ပေါ်လာခြင်းသည်အထေရှိဣရိတသမထောကြောင့်အထုပ္ပတ္တိကောအထုပ္ပတ္တိကမိဤအကြောင်းအတွေ့ဤဖြစ်ပေါ်လာခြင်းရှိသောလက်ခေပအထဘတိကောသောဘပြိနေပါဏာတရာတိဝစနာနောဝစနာဟေတုအတွက်အထပတိပေါ့နဲ့ဧကပစ္စည်းတိ၎င်းနောအထပတိအရာအကြောင်းအတွေ့ဖြစ်ပေါ်လာခြင်းနဲ့ဝါဖြစ်ပေါ်လာသောအကြောင်းအထုနဲ့အကြောင်းအတွေ့ဖြစ်ပေါ်လာခြင်းဤဝါဖြစ်ပေါ်လာသောအကြောင်းအထုဤဧကပစ္စည်းအရာရှိသောသောတာနိခေပနှင့်ကောင်ကုနေဝိတေသနာဝိတေတယအဖြစ်ဖြင့်စัจချင်းတံပါန်တကတိ၎င်းဝစနာဟေတုဣတိတရာဝစနာဟေတုသောတကဝစနိယထကြရာအကြောင်းဝတုဤဖြစ်ပေါ်လာခြင်းရှိသောနိခေပတရတိဝစနိယနာဝစနိယထကြပါပြောဒီထဲမှာတပစ္စည်းပတ္တိကနေတော့ပါဏပိဒါရီတော့အနာအနာဣနာဝတ္တကိုကြည့်ပြီးတော့အထုပ္ပဏိကအစရှိသောပရိယေသရာများသည်ဝစနိယထမိဤနာရတနတယဒါရခဏနာတွေ့ခဏနာတွေ့ပေမဲ့ဝိဇ္ဇာကြတော့ရဖို့ခက်တယ်ရတိန်စနေတိတိရတနာနေသမုတ်ကိုဖြစ်စေတတ်လို့ယရနာတိဏံသမုဟောတယံသုံးကုတ္တဤအပါရတနာနံတယံရတနတယံယရနာတို့ဤသုံးပါတို့ဤ
apa? Radana ya, radana dhamma di mocha. Tho radana dhamma i daya udana po ya dhamma bang ne. Kongone videtana videtaya tinche ya tincha, naga tinchao. Afime sachanta bandaka di vasna hetu. Radana roi dhamma roi abandara di vasniya. Di radana. Radana diya gushina vyanaito. Di radana. Diyaloga di loka. Tini radhanani, ti radhanam, tiguya, ti radhana sashita vriyadramyadi, vasaniyata na andevati, andevadadi di andevati, ya bhavi. Na dedana kudala, solanya, se bangviju, dediya didi, dedana, dediya didi, dedana, Dediyadi Hidayadiva Dedana Dedanaya Kudalo Dedana Kudalo So like Dedana Kudalo Huda Dedana Kudalo Huda Bhavine Vanadaradi Vazanami Dedanaya kudala uda vijo vajadi vajanadami Dedanabho kudala bodhilaga Dedanaya Dedanai kudalaya Laimado bhyashine kongune Videdana, Videdaya, Ayo, Aramniga, Bibi, Sajinda, Bandagadilaga, Vazana, Edumi, Sangye, Diyada, Ididaradi, Vazana, Edu, Zodagami, Piyajindaradi, Vazaniyami, Tedana Sika Asajida Pariyadramyadi Vasaniyadami Sajida Pariyadramyadi Vasaniyadami Yidivyan Nambale Nambangadra Mania Bhyangara Tembare Kavi Vajama Kriya Gavadura Nekaita Tugabhyana Nekaita Da Dambakana Idangani Imata Asana Dagwasain Tautata Sasade Kaja Dambane Ganachasa Visyatadra Kamata Bio Nakajiva Jama Asriyo Radanadiyata Awana Avadi Avadi go Hebian Velopian Velopian Padi Dada Lopiamana The Avadi, Avada da Domalone. The Acha Yapsedra Agaragama, Hiadani, Isarani, Kaladi Badi, Tauaya, Isarani, we but now Lushiga, Alada, Tega, Pada Damala. Padi Dadas and Kamayutan, Lipada, and Kaduta Layara Yavare. I may end up with Sigapu County, Peluvia Mara. Padan Dada, the Kadu Yoli, Kadu Yapsedra. And that is in the Twa. Come you so yen, and that man and the mule on yard. The Magadi Yosra, and that is in the Twa. Patti does, and that is Iga. Patti down, Hora Mugabi, the Miada of Yen Bematina. Come out of another 10 days. That is Iga got to that giant or yard or yard. I met a new Pazia Malure, Hibian Nidon like war, fellow Bim. Patan Dada. Sore, Bago Sorale, Awana, Jesu Mago, Sore, Vadule, Asri Yo, Rido Asri Yadaga, Yuena Veda Jam, Tamba Sadawa Avranana Draba, Kata Kesalaja, Asri Yadaga, Yuena Veda Jam,
Āsariyataka Iyuyena Vedaja Padandadave Pavadabhisina Dhamma Pavadabhisika Dhammandiyabhibhi Sai Dhani Āsariyataka Iyuyena Vedaja Padandadave Padandahuda Pavayoga Dambambona Gada Padandahuda Pavayoga Dambamboga Gadiya Bibin Sai Gadiya Bibin Sai Now Dedana Kudala Bhagawa Dedana Kudala Gohebin Sai Dedana Kudala Da Tampanjara Bhagavago, Bhagavato Lubyan. Now did the na Arapima. Kriya Bhagavu Hebyan Yuesuin Arapantada Shepo. Asisida Pada Rapa Rapi Namuya Arapa Arampa Rapita. And obviously Arapantada. Tamakane Kaja, Tidana Kudalata, Pagawado. We did the Naya, Namu, Vivis also Kanai. Sasada Tampane, Kada, Visiatadra, Kado Tabo, Janabu de la Havia, Go Nine the Law, Saji, Visa Navanga, now Navacha, Vigavida, Navakone, Atobadika. Anagama Vijo Sotare, Atane, Obadika, Tandaza, Dawin Butas and Dunesira, Dimasin Daga Town Vest, or Navigara Nirodi Nivian Tatago, Town Vest, Yu, Atobadikahu, Idi Raja Wapo, or Rosajan, Vilu, Atobadi, Yeromes, and Tazan Dune, Consent Damala Town, when the Consent Damala, the Lidri Tage, the Dancing Velodama. Town Venadamana, Yadavina, Tazan Duna Yaja Ligama Tazan Dun Dawimbo Tazan Dun Tanyoko, Town Venet, Tanyo views of your people, Taye Bari, Rajan Town Veneve, Dimaleta Gras Yaga, Kanga Mamma Town Venet Dom Yatara, Tagara Dona Dine, Sada Denganasia Yaga, Deep UB. Dima Town Veneta, Hanajan Town Vene, now Obadi. Ushesita Prada DBC, Urunina Dribo Yamapai Kamiesra Badribola, Oprah DPA. Tadon Darigo Chit WC Go, DBC Go, Dribo View. Takadi Anjara, Tadongo Dawin would dump you be Kadalesid. Tranine and Nisa Sanjana, Tadongo Che, WC Go, Dribo View, Obadi B. Now, Nekeda, Nisheshita, Kibada, WC, Nikibada, Keda, Vijanasra, Dadon Bago, Che, WC, go to a view, Nekeda, or Nikeda, she did it. Adri that river, Kaji, Lalayo, Nekeda, V. Asriya, Asheshita, Srada, Najiya, Ben, Naya, WC, Nubango, Che, Lido, Asriya. Asraya Vanagama Nirodi Nivya Ilama Asriya Radana Radanagara Amyajishira Radadari Vavara Sanada Abhyasi Swin Radasana Husuruliya Sanada Yasa Sagaya Karagoche Radana B Radhi Sana Swin D is a Vyada Ego Abhyu Sawego Chi Radanahu Pi Ramuda Danabi is in the city. Ramuda Danabi is in the city. Ramada Nahu Sololia Dadon Mago Chi Radanabi Radanabogo Donila Nirodini Yavia Kani Ome. Tani ya, ya, mana kau asal?
ဒီနေ့လောက်ကလေးမှာဒါနှစ်နေ့ရမေ့နေတော့မှတ်တယ်ရောက်တာပြီးတော့စေတေကနာပြေတော့အဲ့ဒါမျိုးလေးတွေအငိုင်ဖန်းတာခံခဲ့ရတယ်ဒါမတ်တမန်နဲ့ထားတာလေးနေမှာနေတော့ဒီနေ့ငိုင်ဖန်းပြီးတော့ကိုမေ့တာမေ့ရင်လဲကိုလိုပဲတမျိုးလာကတော့အသင်သမားဆိုတော့ကြည်ဘူးတာများတော့ရကြတယ်အဲ့နန်းဒီတော့နေ့မေ့ချတယ်ဒါကနေတာပဲဟောအသင်သမားဖြစ်နေပြီ နေ့တည်းလဲကြတကတရားထာသလေးနေမှာပါမမဘယ်နဲ့အာဘောဂတိစတုကလာမေးတာကျန်ကျန်ဖမ်းမှာသူလုတ်တက်တယ်အဲဒါကြောင့်စေတေကနာတရားတရားပြီးပြီမဲ့စေတေကနာတော်တော်နဲ့မပြီးတဲ့ပုဂ္ဂိုလ်တွေအများကြီးခုနောက်ပိုင်းမှာဆိုရင်စေတေကနာကသိမ့်မအောင်ကြတော့အဲ့ဒီတိုင်းလေးတွေခက်ခက်ထားတယ် ဒီတော့သာသာလေးနေအောင်နဲ့နှစ်ကတော့အဘောဂတိစရုကအဘောဂတိစရုကကိုဟိုရမ်းနေပြောမလားအတွေးကောင်းနေပြောမလားမသိဘူးလေးနီးလောက်ထွက်တာပြီးတာတော့ရေးမှကွာလို့ရမ်းနေပဲထင်ထင်ရမ်းနေပဲထင်ထင်ကဲစာစစ်တဲ့ဆရာတော်တွေကြည့်ပြီးစစ်လိုက်မယ်ဆိုရင်တဏီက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 နဲ့လေးနီးချ ကစားထွက်တော့ကိုတော်ဘာပဲအောင်းလာပဲမလေးငိုက်ဖန်းတာနေပါဘောသူကဆရာသမားအဲ့ဒါကြောင့်ကိုတော်တို့လဲဟိုလိုပေါ့လေတဘာဝမကြတဲ့ယန္တိတော့မလုံးနဲ့ပေါ့တဘာဝကြလာပြီဆိုရင်လည်းတဏီတဲ့နဲ့တော့အမရနဲ့ရေးတာကြတရားနေသူကဘယ်နည်းနဲ့အဖြေမှထုတ်ထားမှမသိဘူးတရားတဏ္ဍမရေးခဲ့ရဘူးဆိုရင်လည်းကနာတယ် ရာရတနာနေပတ်သက်ပြီးတော့လည်းနေတော့ဒီနေ့ရသလောက်မှတ်တာဒီမှာဗဏ္ဏိယ၃နီးရတ္တသရဝဗရာသနာတအာပြစီယေတနီးရတ္တိသရဝဗရာသနာတအာပြစီယေတနီးရမုဒ္ဒတနာပြစီယေ၃နီးဇန်နဘုဒ္ဓလည်းပြီးပေါ်နောင်နံပါတ်၈ခုဒါတော့ခုလုံးလကိုရိယာနဲ့ကိုကြိုးစားရမယ့်ပုဆာလေး နံပါတ်10နေခိတနေခိပဒါရင်မေးလို့ကောင်းတာပါနေခိတထားတယ်နေခိပဟောတယ်နေခိပထားတယ်ဒါထားတယ်ဆိုတာလေးနဲ့ဒိဗေကမပေါ်လွင်ဘူးခဏကလို့ဟောတယ်ဆိုတဲ့အဆင့်ထီကိုယူထားမှာနေခိပပဲမေးမေးနေခိတပဲမေးမေးနေရှိသောခိပါဒအရာကာကြီးဝဲခါဝဲဝကြခြင်းလိုက်ပေါ့ထုတ်လို့လွယ်သွား ဣဒံသုတ်တံအေးမြမဇလာသုတ်ကိုနေခိတံဟောရမှုအပ်တယ်ညဇာပြာဣတန္တနာဒေသနာဉာဏ်ပြဌာန်သောဘဂရိယညာနာတံပြောစိတ်တုပ္ပတိဓမ္မရတိဓမ္မသင်္ကာရရတ္တဣဒံအရာဖြစ်သောမြမဇလာသုတ်တရတိဝစနီယအံအာရမဏအာရမဏဝိဘာဝမိဤမနတဝါဟောတာဝိတာလို့နန္ဒလေးနှလုံးသွင်းပေါ့အာယုံမြို့ကြ ဗျမဇလာသုတ်တရဆိုတော့ဝစီဝိရတရခိုက်တံဆိုရင်သူကဒေသနာဉာဏ်နဲ့အတူတကွာထာယိဘာဝရဲမှာဝင်သွားမှာအဲဒါကြောင့်မနာတဝါဝထာပိတာဖြစ်သောဗျမဇလာသုတ်တရတိအာရမဏဝိဘာဝမိဤဗျမဇလာသုတ်ကိုဟောတဲ့ဘာကြောင့်နုံဆိုတော့အထုပ္ပတ္တိယဆရာဖြစ်သောသုဗျာပရပိုက်ကယရဏသုံးပါးနဲ့ပတ်သက်၍ကရဲ့ခြင်းအပြစ်တင်ခြင်း တပည့်ဖြစ်သောဗြဟ္မရလူလင်ကယရဏသုံးပါးနှင့်ပတ်သက်၍ချိန်မှန်ခြင်းဟူသောအကြောင်းအထုပ္ပတ္တိဖြစ်ပေါ်လာခြင်းသည်အုတ်ဒီပနဝိဘာဝမိဤဒီဝကြရမှာကိုဘယ်နှချက်ပါသုံးချက်ပါတယ်ဘဂဝတာနေခိတံကိုကြည့်ပြီးပါထုတ်ထာယိဘာဝဣရန်သုတ်တံကိုကြည့်ပြီးအာရမဏအထုပ္ပတ္တိယကိုကြည့်ပြီး ဩဒီပနာဟောဗြဟ္မဇလာသုတ်ကိုဖျားဟောတယ်ဖျားထားခဲ့တယ်ဆိုတော့ကိုရိုးရိုးတွေ့တော့ဗြဟ္မဇလာသုတ်ကိုလေ့လာခြင်းသင်ယူခြင်းအလေးထားတဲ့အကုန်လုံးရတယ်အဲဒါကြောင့်နာနာသောပုဂ္ဂိုလ်တို့ဗြဟ္မဇလာသုတ်ကိုနာကြားခွင့်ရခြင်းသင်ယူခွင့်ရခြင်းဟောလိုင်းနာခြင်းသုံးသင်္တိများကိုလိုင်းနာခြင်းသုံးခွင့်ရခြင်းရှောင်းခြင်းသင်္တိများကိုရှောင်းခြင်းခွင့်ရခြင်းမိစ္ဆာယီဝါဒနဲ့ပတ်သက်၍
Lela Sipu Kwen Yajin Lela Sipu Kwen Yadi Aleyao Mesa Yumyago Pesha Nanjin Zashita Churya Sasati Nupa Wa Mi Cholo Kaunne Pongsane Now Tetana Arabi Ashishita Rabata Yasula Bakao Tetana Nyangkao Atokde, Bago Atok Dale, Tetana Be Tetana Le, Mama Wabe Kwe Pari Aona Bati Yondi Mama Wabe Kwe Pari Aona Bati Yondi Tetana Ga Aramana Pabilu Tetana Go Atok Dale, Sura Tetana Kudalo Magawari Tetana Ronai Lema Chuan Jien Jien Sashita Jangdeya Miyadi Otipana Vipawa Tetana Rago Atok Le Dedra Ato Adi Adain Ditanarago Paro Nanata Bogodu Jana Gwen Yachin Din Yu Gwen Yachin Sashita Jodhya Sasati Nubawa Mi Piyo Vya Di Vajja Pana Vajja La Vito Arantine Mamila La La Vito Vito La Vito ขนวจาสุบาวติละซวยตะบี้ดอซามิเวลอดงก็ดอติละขันสาวาต้องในไลฟ์ฟูเดมาซอเยไดฮอเลดาจีเสียดอสไลต่างกันมะซงปอกติละขันสาวาเนี่ยปัดตาไปมันเลดิ โอ้ยว่าอยู่อันนี้ปูปูนี่เหรอยังไม่เยอะแค่จะมาเยี่ยมกันลูกสาวว่าเยอะเดียวไม่สวยก็จะกลับไปบีแต่ก็เจนนี่เนี่ยเทไลท์แต่ก็เดี๋ยวที่มาใส่เนี่ยจะบีซาดจะบีบตัวบีตันตันใครตันตันอะไรกูมาจ้างอย่างเดียวสนิทจะน่าท้องน่าท้องบีเดอร์มาซูบียงเย่อะไรมาซูเร่ที่เราดีน่าบีเราเยอะเท่าไหร่ ดิ้นจ้าเราโคเลยเนี่ยโคซาเดนดาบัวก็เชี่ยเกล้าเลยเชี่ยเกล้าเลยเราไม่อายว่าจะเจอเลยตั้งไงเจนี่ก็มางาละก็เลยยามมาเบิดตอนนี้เนี่ยงาเราสลบยามไม่ยาเรางาเรางาเรางาวิสุกเรกุก็เลยสนุทาร์เราบ่มดาสากิตัวมีอยู่เป็นเนาะเป็นยาเราบ่มาเบิดเราเลยเป็นยาบารมีบ่ใช่ไหม ไอ้ยังจะชั่วพอดามาสูเดพอดามาสูสระก็ตั้งบุญญาจีเบียร์ลูกพอดามาสูมโหทวีรสัตย์นาวาลูกเขยรูปัตติมาสูเล่นนี่ต้องเนี่ยมีอะไรยีระรูปัตติสาวจีเรกูมาตราสัญญาเรกโอนงสมเชติเย่บีระสนิทจะมาดันเด่นท่าก็สัตย์นาอันเนี่ยข้าจะ ดังนั้นเจนว่าก็ตุลเชนลว่าสวีงาตัวไปเลยมาจากันตุลูทัดตัวละตุลทัดตัวนี้ก็สิบยามมาเบี้ยวเวจันละสิบเบี้ยแค่ชาลุมยาแล้วเนี่ยเดี๋ยวเราจะเลี้ยดูยานายเนี่ยสิตีระเนี่ยสัตว์เอระสิบาร์เอระไปเลยบ้าเมระประมาณจะเจนจังเนี่ยมาเบี้ยวทุเรียนจะเจนจังเนี่ยเบี้ยว นั่นตั้งแต่เจนว่าก็เลือกไปแล้วเลยยังไม่มาไม่รู้ไม่ดูสักทีเพราะเราไม่เชื่อสิ่งที่เราพูดเราไม่ได้เลยไม่ไปบอกคนเราไปเจนว่าเรื่องจำยากก็เชื่อที่จำมาโอ้ก็ยังมูลีดอกก็เปลี่ยนยาบุยาดอกเข้าเข็มเลยอะไรล่ะโอ้จำผมไม่เชื่อในเนื้อสาวก็เจนมากูว่าบาลูเปลี่ยนลูกจันทร์เลยสิ่ง ก็มาตั้งยศเนี่ยสิลาเราก็ดีเรียดเดินลุกเช่นนั้นปกุลีเรียบบ่ละตัวก็กูกูเรียนสามชาติไหนกูชาติไหนเนาะกูเลิกแค่เรื่องบางสังเลยนี่มันจะอะไรด่านในเรื่องนั้นตัวก็สามชาติเบ็ดลุกเช่นมาแต่เวลาที่ตั้งยศเนี่ยสิลาลุกเช่นนะกูเช่นนี้ไม่เอาเดี๋ยวหลังจากนี้เนาะกูกูเรียนตัวบิดาออกมาเรื่องวัตถุมาสุดดอกก้อนกูตีละกันมาสุดเนี่ยปัตตาบิดาเรื่องนี้เนาะมีอะไรกูกูเรียนไล่ถ้าเราว่าต้องเนี่ย
ตะเนตะเนก็วัจจะ20ไอ้หลอกไปดาพ่อเนี่ย20ไอ้หลอกไปดาสรเอริรสิมาวัจจะ120จะหลอกสิครุณาติลาหะเรยังงาซะไปตะบิรดอซะไล่เตะ2จำมาอสะก็ซะเปลี่ยนชะอะซ้องที่ปอกเตะด้วยอสะก็นี่ไปเปลี่ยนชะเตะ2เนี่ยจုံน่ะไอ้เราชะปะเตะวัจจะนี่แหละโกสิปา สาลวยเนี่ยเราเองเนี่ยไม่สวยบางเต็งก้าวหน้าเลยจะอยากด้วยโกก็ตุบบ่ก้าวเนี่ยรู้ไม่สวยดาวบาทิหลุเลยสรดีใต้แม่นี่ล่ะกูอ่ะใต้แม่ตัวก็โกบอกกูเบลูก้าวหม่องกูไม่ได้ชาบ้าเนี่ยมาสู่ฤทธิ์ด้วยพี่สรยังไม่ผิดมันนี่กูอยากอ๋อลาโพชาตัวแลนอกไปเนาะอะเต็งเปี่ยวคู่ราชาจารย์ไปตัวพี่โหตันเลยบ้ามาสาชา เจสุญญาบาเลยตัวพ่อนี่อุสยาติตาเนี่ยมัสสุฤชาตะละอสาซ้องบ่ตะบี้ดอสิลาบ่ล่ะอย่างติลักขณะปัตตะเวฤดอสิมาละเยหมู่อสาซ้องสิเลยโพชาตะละอสาซ้องบ่ยมสาละตุ๊กสุเลยตะตุ๊กลงอสาซ้องตะมัญญะพละตุ๊กสุเลยตะตุ๊กลงอสาซ้องอัมมัฏฐะตุ๊กโหบะกะตอนะตะละตุ๊กนี่อกุ้งลงชาตะละอสาซ้องตึ่งจ๋าละ นั่นเช่นจีบีรสนิจจะยันเลยโพชาในอ่างบ่ได้ไหมกูเพราะฉะนั้นบาราซิกันติลักขันเพียรเดชสุดาสาวชีเดตุดูบาเวปงสันตูเดได้ไหมเบี้ยสมุรอความมาบ่เลยมูกะรอโพชาตะเมียกงบ่ปงเนี่ยเพียรเดินลาได้ขันจะรอลุดูปูชอเลเดไทยเลยเอาสิมาอย่ากูเสียชีเดมาสุลอดอกเบี้ยสมมาไม่เข้าฟูเอติลักขันกูรอเดบีรอ ဆဆမြင်းမြဲလိုက်ခဲ့ရတယ်ပါရဇိကံပါရဇိကံနဲ့ပတ်သက်ပြီးတော့တပြည့်တော့ပေါင်းမြိုင်စီတနှစ်ကောင်းကောင်းလိုက်ပြတာပေါ့။အရင်ကလိုက်တယ်ဒီလက္ခဏာချတယ်ကိုကနှိမ့်စားဆိုတော့ဘာမှမသိဘူးမှတ်စုလည်းမရဘူး။အတန်သွင်းလောက်အောင်ထီလဲကိုကမတတ်နိုင်တော့အဲ့ဒီနေ့ကကောင်းထဲမှာပေါ်ပြဖို့ကိုပါရဇိကံလိုက်တဲ့နေ့ကျတော့ကိုကိုယ်တိုင်လည်းလိုက်တယ်ကြောင်းရောက်တော့လည်းတစ်ခေါင်းနားထောင်န
ari dai lu de kha ja ro ho wa ja ko tan la nyan lu bi ya ma la da sia tama ri sia ni sne ya ba ari ya twa de ni sne ne be de ro lai phi da parasit gan ni a kong so ji aun na be a tin phi be de ro parasit gan so ji swa da so ya le parasit gan swa da be myin jan le parasit gan swa da be se tin gan le parasit gan yin swa da be ta ja ti ya le parasit gan yin swa da be ti lak khan na pat ta bi mya mya lou a be me swa ra naw ma swa u naw tha da li ni tha da li ne ni nai pat ta bi de ro do sa wa ma lai phu bu phong ji o ye ka sa dai khwe ni ro tong khwe law do na bu me tong khwe law so da le ba thi yauk ma lo to wa ja daw ma bi bu yo chin na ga ba le so ro ni sni kle ya la de kha ja ro ဘဲကြမ်းဖြစ်ဖြစ်ဝင်းဖြေလို့ရသွားတာဝကြတိုးဖို့မတိုးဖို့ဆိုတာဒါမျောလင်းလို့မရဘူးကံကောင်းရင်တိုးမှာပဲတိုးတိုင်းလဲကိုအောင်မှာမဟုတ်ဘူးကံလဲကောင်းမှာညံလဲကောင်းမှာအတွေ့ခေါ်ညံလဲရှိမှာအခြေခံလဲပါမှာကိုကအောင်မှာအဲဒီတော့အရေးကြီးတာကဘာလဲဆိုတော့ကိုရတို့ကိုတပည့်တော်ကကိုနိုင်တဲ့ဘက်ကနေပြီးစัจ जनन ဆိုင်ရာနိစနစ်ကလေးတွေကိုတည်တလောက်ပြန်ဝေပေးခဲ့ပြီးပြီအဲ့ဒီပြန်ဝေပေးလိုက်တဲ့နည်းစနစ်ကလေးတွေကိုတကယ်လက်တွေ့ကြကြအသုံးချပြီးစံပေးဝက်ဖြေလိုက်အဲ့ဒါဆိုရင်အောင်ပါပါစံပေးဝက်ဖြေတဲ့အခါကျတော့ကိုစာသင်သားတွေမှာဘာဖြစ်လဲဆိုတော့မေခွန်းပေါ့အဲ့ဒီမေခွန်းနဲ့ပတ်သက်ပြီးကိုကြည့်ထားတဲ့နေရာမဟုတ်ဘူးဆိုရင်ခေါင်းတွေဘူးထုကုန်တာအဲ့ဒါမဖြစ်တဲ့တဘာဝဘယ်လို့မှမဖြစ်တဲ့အထာဂရာဆောင်ကြီးကဒီလောက်ကြီးထူထဲနေတယ်ဘယ်နှကမေးမယ်ဆိုတာမသိနိုင်ဘူးမသိနိုင်တာဤကိုအစကတည်းကကြိုတင်ပြင်ဆင်ထားရမယ်ဘယ်နှကပဲလာလာငါတို့ဆရာသမားတွေပေးထားတဲ့နည်းစနစ်နဲ့အောင်းအောင်ပြင်နိုင်ရမယ်ဆိုတဲ့စိတ်ဓာတ်အဲ့ဒီလိုဆိုရင်ခွန်အားတစ်ဆင့်ပြည့်လာတာဘယ်ဝကြပဲမေးမေးကိုကဖြည့်ရဲသွားပြီကိုကြည့်ထားတဲ့ဝကြမတိုးတာနဲ့ပူးထူထားတဲ့အခါကျတော့ကိုရှိထားတဲ့အသိဉာဏ်တွေအကုန်လုံးတုံသွားတာဘယ်လိုပဲလာလာငါဖြစ်နေအောင်ကြိုးစားမယ်ဆိုတဲ့စိတ်ဓာတ်နဲ့ပြင်ဆင်ထားတော့စိတ်ဓာတ်ခုံအားကတပန်းတာသွားပြီ
အဲ့တော့သူများထဲကိုကရထာဝုဒ္ဒကြကြတွေးနိုင်လွားတာပေါ့အဲ့လိုရထာဝုဒ္ဒကြကြတွေးနိုင်နေဆိုရင်ဒါတေချာပေါ့အောင်းမှာပဲတပည့်တော်လက်တွေ့တေချာတရားစာမေးဝဲနောက်ဆုံးတေချာသာသလင်းနေကြမ်းတာသာသလင်းနေကြမ်းတော့မိဂုံးကောင်းဖတ်လောလောဆယ်ကြည့်နေတဲ့ဝါကြတော့မဟုတ်ပါဘူးငကရုံးကလည်းစနစ်တကျဟိုလိုလှုပ်ဖို့တဲ့ဝါကြလည်းမဟုတ်ပါဘူး ပါရာဇိကမှာတော့လှုပ်ဖို့တယ်ထာသလင်းနေမှာမလှုပ်ဖို့ဘူးဥပ္ပခာတိပါဠိတော်ဒိန်ဆိုတဲ့ဝါကြမေးတာကောက်ဖတ်လိုက်တယ်မကြောက်ဘူးစေတဲ့ကအဲ့ဒါနဲ့တခုစီတခုစီတဘုံချင်းတဘုံချင်းဖြည့်ကြည့်တယ်ကိုဘုဆာဖြည့်နိုင်တယ်တဘုဆာမဖြည့်နိုင်ဘူးငါအမှတ်90သေးချပြီကွာဘုဆကရဲ့အဘော်မကြလို့တဘုဆာတမတ်လျှော့အောင်တော့ငါအမှတ်80ရမယ် ကျန်တဲ့တပုစာကိုဘယ်လိုလုပ်မလဲဆိုတာမေတ္တာပို့ပြီးထိုင်နေတာမေတ္တာပို့ပြီးထိုင်နေတာပမပမှန်ပေါ့နံပါတ်ကောင်းမရမေတ္တာပို့ပြီးထိုင်နေတော့မရတာကလည်းမသိလို့မရတာမျိုးမဟုတ်ဘူးသိလျက်နဲ့ဆုံးဖြတ်ရခက်ဝိတ္တရာဝိဝတ္တာဆိုတဲ့ပုဂ္ဂိုလ်လေး ထာဂရာတွေထဲမှာအကုန်လုံးဝိတ္တရာလို့ဝါယေလုံးညင်ဝိတာယေတတရဝိချာတာဝိတ္တရာလို့ရှိတာအဲ့ဒါလေးကိုဖြတ်ပြီးမေးတာဝါယေလုံးညင်ဝိဝါယေဝတတလင်ကျေရှာတာဝိဝတ္တာအားလုံးကဝိတ္တရာရှိမှန်းသိတယ်နေတရားတွေမှာလည်းဝိတ္တရာကိုပေးထာမှန်သိတယ်ဒါပေမဲ့ဝိဝတ္တာကိုမှားတယ်လို့မလို့ရဲဘူးမလို့ရဲတော့စာပြေကုန်ပေါ့ လက်ကလေးတင်ပြီးဟိုအိတ်မပြော့တပြော့လေးပေါ့တွင်တွင်နဲ့ဖြစ်သွားတာအဲ့ဒီချိန်မှာဒိုင်းဆိုပြီးဟိုဝိဝတ္တာကိုဆုံးဖြတ်လိုက်กว่าတဲ့နားထဲမှာလာကြတာနားထဲမှာတစုံတယောက်ကပြောသလိုပဲဝိဝတ္တာဆုံးဖြတ်လဲဟာဒုက္ခกว่าသိတာကရှိတာကဝိတ္တာဆုံးဖြတ်ရမှာကဝိဝတ္တာဆိုတော့ဒုက္ခ အကြောင်းပဲလို့ရှားရမလဲဆိုတာတပည့်တော်အကျဉ်းချမ်းဖန်ဖန်ပါဘယ်တော့ကမှမကြည့်ဘူးတဲ့ကျမ်းစာအုပ်တခုသွားညွှန်ချတာဓမ္မသင်္ကနေကျမ်းဝိဘင်းကျမ်းဆိုတာတပည့်တော်မှာကျမ်းနေတဲ့နှစ်ခုမြောက်ကျမ်းဝိဘင်းကျမ်းမှာဇံကန်းနဲ့ပတ်သက်ပြီးဇာနာဝိဘင်းလို့ပါတယ်အဲ့ဒီဝိဘင်းစာအုပ်ရှိတယ်မကြည့်ဘူးတခါမှမကြည့်ဘူး အဲ့ဒီမှာအဲ့ဒီဝိဘင်းပါဠိတော်မှာဘုရားရှင်ကိုရတိုင်ဝိဝတ္တာလို့ဟောတော်မူထားသောကြောင့်ဆိုပြီးအကြောင်းပြချတာ။ဘောဇဂကရမြန်အဲဝိဘင်းပါဠိတော်မှာဒီပတ်မရှိဘူးဆိုရင်ဒီကောင်းကဖြီးกว่าဆိုကျန်တဲ့မှန်တာတွေတောင်ချစ်ပြန်ပါ။ဒါပေမဲ့အဖြေကတော့ရနေပြီကွာကမ္မတကပဲ။နန်ကြားလက်ထောက်ပြီးမျက်စိမိတ်ပြီးချတယ်။အဲ့ဒီကနေပြီးဖြေ ဖြေပြီးတော့တကြပြာဖျားဖူးဖျားဖူးပြီးတော့မှညနေပိုင်းလောက်မှကြောင်းရောက်ကြောင်းကတော့မှနေလဲပါတယ်သူတို့လာကြိုကြကြောင်းရောက်တော့ဘယ်စကားပြောနိုင်လိမ့်မလဲငါဖြီးခဲ့တဲ့ဟာတဲ့မြန်တဲ့ပြီလားလွဲမြန်လွဲသွားပြီလားပြန်ကြည့်စောက်ရှာစောက်ကတော့တော့နဲ့မတွေ့ဒုက္ခကွာနောက်မှစောက်တွေ့တော့တခါမှမကြည့်ဘူးတဲ့စောက်လှမ်းရှာလိုက်တော့ ကျန်ကျန်ဖန်ဖန်ပြအဲ့ဒီပါဠိတော်မှာဝိဝတ္တာလို့ရှိနေတာကံမြတ်ကောင်းကျင်တော်အဲ့ဒီတိုင်းပဲဆိုလို့ရကိုရတော်မေခွန်းနဲ့တွေ့တဲ့အခါမှာကြောင်းရုံနဲ့စိတ်တွေကိုပယ်ဖြောက်လိုက်ပါကြောင်းရုံနဲ့စိတ်တွေပယ်ဖြောက်ပြီးတော့မှဆရာသမားတွေပေးထားတဲ့နိစနစ်တွေကိုသုံးချလိုက်ပါကိုငယ်ငယ်ကနေပြီးတော့၄ချက်လာတဲ့သဒ္ဓါစွမ်းအားတွေကိုဖော်ထုတ်ပြီးတော့ ရထာဝုဒ္ဒကြကြတွေးခေါ်လိုက်ပါအဲ့ဒါဆိုရင်မှန်ကန်တဲ့အဖြစ်ရလာမှာမှန်ကန်တဲ့အဖြစ်ရရင်ကိုယ်တော်စံမွက်တရားပေါ့အောက်မှာပဲစာမေးဝတ်နဲ့ပတ်သက်မှမဟုတ်ဘူးပေါ့ကျန်တဲ့ကိစ္စဘာကိစ္စပဲဖြစ်ဖြစ်ဟိုရထာဝုဒ္ဒကြကြတွေးခေါ်နိုင်တဲ့အနေထားလေးရှိအောင်တမာရီကိုထူထောင်ပါတမာရီကိုထူထောင်ဆိုတဲ့နေရာမှာနေ့စဉ်နေတိုင်းပါပဲလို့ပေါ့ဖျားပဲရှိကိုစာပဲကြက်ကြက်
ဒီလိုမှမဟုတ်ဘူးဆိုရင်ကုဋေတန်ရှင်ရေတို့အကြောင်းရဲ့ဝေယဝိသရတို့
ဒီလိုမှလေးတွေလုံလိုက်အဲ့ဒီလိုလုံလိုက်တဲ့အခါကျတော့အဲ့ဒီကုသိုလ်လေးတွေကကုသမာရီကိုပြန်ထူထောင်ပေးလာမှာအဲ့ဒီလိုတမာရီကိုထူထောင်ပေးလာပြီဆိုရင်ဒါကိုတို့လိုချင်တဲ့အတိုင်းအတန်ယထာဝုဒ္ဒကြကြတွေးခေါ်နိုင်မယ်တွေးခေါ်နိုင်ရင်ကိုတို့လိုချင်တဲ့ပန်းတိုင်ရောက်မှာပါပဲအဲ့ဒါကြောင့်စာမေးဝယ်လေးနိကလာပြီကိုတို့တို့အတွက်လည်းတပည့်တော်တို့သိသလောက်နေ့စနစ်ကလေးတွေပေးခဲ့ပြ
Any dying need to dinner, my lady, niggas, our bush, I get a dragon name. Sawa, pay my yaw lie. Pochare, yaddy, my lady, could do say day, got a little, no, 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 Tumyaka Gudu, Yadwa Mam Hofu. Go machine of Yazu to go to Miago Bay and Dana Mamiao the Lovave. Dana Kana Bada Yazu to go, Mamashibu. Machine of Yazu to go to Mia Belo Lemiabao. Is a good at Beji on a dog. Say good at Belo, Belo Soya, we met Dana Gudu Tida, Mamiao Bao. Povas it and I send out that she bade. Go to get let me see Tara Yazu to go down to Mia Belo Yare, and I got a little bit of young alone that I am a kudo, Shivida, Ari kudo, say Miago Nene Kaga, the Mari, you be Ion, you be Roma. The Vira Rope of Makura Rope of Mada, the Naro, and what Jesu Mia get it. Poco, Tatawa, and Adam Yasa, Ion, you be a mia away, danger ya. Ido Biu Ya Mya Po Nya Go Chita Nya Kha Mya Mo Dha U Maka Jyuta Jesu Asyen Mwemi Gene Kha Gendo A Yanya Vase Amya We I Madwe Nesa Iga Ya Go Sanja Beda, Kozana La, Malaseya, Bewe Hai, Meda Swinya, Sayadama, Povagasa, Yama Raza, Deva Yaka, Deinda Boma, Agadana, Achuma Yue, Mabya Ponya Kudala Go Yaja Vase Amya Wei Tabe Dada Dada Wahu Nana Loga Ananda Dwe Mabya Singa Dada Wada Pongo Wane Wenyana Chidi Dishi Kunaba Yaswa Long Song, Bong Dong Zed Di, Pivetam Ya, Wene Ya Ah, Amya Kudu, Bewe Lo I, Toto Kudala, Ibong Ya Go, Amya Yaja Di, Pisido, Amya, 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 Yudha Mujya Bhagam La Dhadu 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 Amya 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 Yudha Mujya Bhagam La Dhadu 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 Amya, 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 Yudha Mujya Bhagam La, Dhadu, Dhadu, Dhadu.